အားလုံးပဲမင်္ဂလာပါ Ban is a online class tutorial 37အနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ဟာကျွန်တော်တို့ module 7ရဲ့ using macro ဆိုတဲ့เนาะအကြောင်းအရာကိုလေ့လာရမှာဖြစ်ပါတယ်။ဒီနေ့အပြင်ကျွန်တော်တို့ဒီ Ban is a online class ရဲ့နောက်ဆုံးသင်ခန်းစာဆိုရင်လည်းမမှားပါဘူး။ကျွန်တော်တို့ဒီမှာ Excel sheet လေးရှိတယ်ပေါ့နော်။ Excel sheet လေးရှိတယ်။ဒီ Excel sheet ကတော့ကျွန်တော် sample အနေနဲ့ယူထားတာဖြစ်ပါတယ်နော်ဒါကျွန်တော်တို့ဘန်အနေနဲ့မြင်အောင်ကြည့်ပါကျွန်တော်တို့ဘန်တစ်ဘန်ရဲ့သဘောတရားကိုပြောထားတာဖြစ်ပါတယ်ဒါဘန်ရဲ့ ID စာအုပ်နံပါတ်ရှိပါမယ်သူ့ရဲ့ loan amount တွေရှိမယ်သူ့ရဲ့ term ရှိမယ်နော်သူ့ရဲ့ initial rate ရှိမယ်နော် installment ရှိမယ်ဒါကတော့ grade မျိုးစားခွဲခြားထားတာပေါ့နော်နောက်ပြီးလို့ရှိရင်ဒီမှာသူ့ရဲ့လုပ်သက်ပေါ့နော်နောက်ပြီးလို့ရှိရင်လုပ်ငန်းကကိုပိုင်လားဒီ home ကကိုပိုင်လားငှားထားတာလားဒါကျွန်တော်တို့ဒီမှာစသဖြင့်ရှိတယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့ဒါဘန်ရဲလို့မဟုတ်ပါဘူးเนาะမြည်သည့်ဖွဲ့စည်းမစိုးကိုအလုပ်တွေလုပ်ရတဲ့အခါမှာကျွန်တော်တို့ရှိတယ်အများကြီးရှိတယ်เนาะ Excel sheet တွေအများကြီးရှိတယ်အဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီ sheet 1မှာကျွန်တော်တို့ပြောင်းလိုက်တယ်ဥပမာအဖြစ်ပြောင်းစရာတစ်ခုပေါ်လာပြီပေါ့ဗျာဒါကတော့ sample ပြောတာပေါ့ကောင်းကျိုးတွေကတော့အများကြီးရှိတယ် macro သုံးရှင်းအားဖြင့်เนาะmacro ပဲဖက် macro ပဲဖက်เนาะအဆင်ပြေတယ်လို့ဖက်ပါကျွန်တော်တို့အဲ့ဒီ macro ကကျွန်တော်တို့ကောင်းကျိုးအများကြီးရှိပါတယ် simple အားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဥပမာအားဖြင့်ပြင်စရာရှိတယ်ဒီကောင်ကိုပြင်မယ်ပေါ့ပြင်မယ်ဆိုလို့ရှိရင် तू ကရှိတိုင်းမှာရှိ1ရှိ2ရှိ3စသဖြင့်เนาะအဲ့ဒီကောင်တိုင်းမှာ तू က like ပြင်ရမှာဒါဆိုကျွန်တော်တို့တစ်ခုချင်း like ပြင်နေမယ်ဆိုလို့ရှိရင် data တွေထောင်နဲ့တောင်းနဲ့ရှိပြီးအလုပ်လုပ်ရတဲ့လူမှာအချိန်ကြီးကုန်ပါတယ်ဥပမာအဖြစ်တစ်ထည့်ကအပြင်ဒီ column ကမလို့ဘူးကွာဒီ column လေး delete လုပ်ပေးပါဒါဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံး sheet တိုင်းမှာလိုက်ပြီး delete လုပ်နေရပါနောက်ပြီးဒီ color ကိုကြတော့ဒီ column ကိုကြတော့ highlight ကလေးလုပ်ပေးပါဆိုလို့ရှိရင်လည်းအကုန်အမှာလိုက်ပြီး highlight လုပ်နေရအောင်နော်ဒါမျိုးတွေခါကြတော့ကျွန်တော်တို့ကဒီ macro သုံးရှင်းအားဖြင့်အဲ့ဒါမျိုးလုပ်เสียမလို့ပါဘူးတစ်ခုကိုလုပ်လိုက်ရှင်းအားဖြင့်အကုန်ဟာကိုကျွန်တော်တို့ကပြောင်းမိသားဖြစ်အောင်လုပ်လို့ရပါတယ်နော်အဲ့ဒီအကြောင်းကိုသင်ပေးမှာဖြစ်ပါတယ်တခြားကောင်းကျိုးတွေလည်းအများကြီးရှိပါတယ်ဟုတ်ပါပြီကျွန်တော်တို့ဒီ macro သုံးဖို့အတွက်ပထမဦးဆုံးပါလို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီအပေါ်မှာရှိတဲ့ tab တွေပေါ့နော် menu လို့လည်းခေါ်တယ်ပေါ့အဲ့ tab တွေထဲမှာကျွန်တော်တို့ developer tab ဆိုတာကိုအရင်ဖွင့်ဖို့လိုပါတယ်ဟုတ်ပြီအဲ့လိုဆိုတော့ကျွန်တော်တို့ macro သုံးဖို့အတွက် developer tab ဖွင့်မယ် developer tab ဖွင့်ဖို့အတွက်ကျွန်တော်တို့ဒီ tab ဖွင့်နည်းရတော့เนาะဒီ ribbon ဖွင့်နည်းရတော့နှစ်မျိုးရှိပါတယ်ကျွန်တော်တို့ပထမနည်းကကျ right click ခောက်ပါဒီအလွတ်မှာပေါ့နော်right click ခောက်လိုက်ပြီး customize the ribbon ဆိုတာရှိပါတယ်အဲ့ဒီကနေသွားပြီးထည့်ရင်လည်းရပါတယ်နောက်တစ်နည်းပြပါမယ်နောက်တစ်နည်းကတော့ကျွန်တော်တို့ file ပေါ့နော် file ထဲကနေပြီးတော့ကျွန်တော်တို့ဒီမှာဘာရှိလဲဆိုလို့ရှိရင် option ဆိုတာရှိပါတယ် option ထဲမှာဒီမှာ customize ribbon ဆိုတာရှိပါတယ်အဲ့ဒီ customize ribbon ထဲမှာကျွန်တော်တို့ကဒီ developer ဆိုတာလေးကိုအမှန်ရှင်းမယ်ပြီးတော့ okay နှိမ့်မယ်ဒါကိုကြိုက်တဲ့နည်းနဲ့သုံးပေါ့နော်ဒီမှာ developer tab developer ribbon ပေါ်လာပြီဖြစ်ပါတယ်ဟုတ်ပါပြီအခုရှင်းပြမှာပါလဲဆိုတော့ဒီ code ဆိုတဲ့ group အကြောင်းကိုရှင်းပြမှာဖြစ်ပါတယ်နော်တန်တဲ့အပိုင်းတွေကတော့ကျွန်တော်တို့ဒီ VBA နော် Visual Basic Application VBA for Excel မှာပါပါတယ်နော်လောလောဆယ်တော့ကျွန်တော်သင်ပေးရန်အစီအစဉ်လည်းမရှိသေးပါဘူးဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကြည့်အောင်ဒီဘက်ဆုံးဆုံးကဟာ Visual Basic ပေါ့နော်သူ့ရဲ့ shortcut က order ရဲ့ F11 ရဲ့ပါကျွန်တော်သူ့ကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့Visual Basic Application ပေါ့နော် Visual Basic for Application ဆိုတာကျွန်တော်တို့ကြာလာပါတယ်နော်ဒါကတော့သူ့ကိုဖွင့်တာပေါ့နော်ကျွန်တော်ပြန်ပိတ်လိုက်ပါမယ်နောက်တစ်ခုဒီဘက်မှာ macro ဆိုတာရှိပါတယ်နော်သူ့ရဲ့ shortcut ကတော့ order ရဲ့ F8 ရဲ့ပါနော် order ရဲ့ F8 ရဲ့နှိပ်လိုက်ရတယ်ဒီ macro လာနှိပ်လိုက်ရတယ် macro နှိပ်လိုက်မယ်ဒီကောင်ကကြတော့ဘာသုံးတာလဲဆိုတော့ကျွန်တော်တို့လှုပ်ထားပြီးသားဒီ macroတွေကိုလာကြည့်ဖို့အတွက်သုံးတာပါပြီးတော့ပြန်ပြင်ရှင်းတာတို့ဖြတ်ရှင်းတာတို့ဒါတွေလုပ်ဖို့အတွက်ကျွန်တော်တို့သုံးတာဖြစ်ပါတယ်ဟုတ်ပါပြီဒီအောက်မှာတော့ macro security ဆိုပြီးတော့ရှိပါတယ်ဒါကတော့ security ဘိုင်းနဲ့ပတ်သက်ပြီးတော့ customize လုပ်တာဖြစ်ပါတယ်ဒီဗီဒီယိုမှာမရှင်းပြပါဘူးဟုတ်ပါပြီကျွန်တော်တို့အပေါ်ဆုံးကဟာရှိပါတယ်record macro ပေါ့နော်ဒါကတော့ကျွန်တော်တို့ဒါသုံးတော့မယ်ဆိုရင် macro ကို record လုပ်ဖို့လိုပါတယ်ဟုတ်ပြီပေါ့နော်သူကနေပြီးတော့မလုပ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီเนาะ
mouse ရဲ့ရွေးရှားမှုမှန်သမျှကျွန်တော်တို့လုပ်သမျှနော် mouse ရဲ့သွားသမျှကိုသူကနေပြီးတော့ လိုက်ပြီးတော့ကျွန်တော်တို့ကနေပြီးတော့ record ယူထားမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာrecord macro ဆိုတာကိုနှိပ်မယ်ပေါ့နော်ကျွန်တော်ရ week 1မှာလုပ်ပြမယ်ဒီ column မှာလုပ်ပြမယ် record macro နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီ box လေးကြာလာပြီ macro name နဲ့ quotation နဲ့နာမည်ပေးပါရတယ်ကျွန်တော်ကဒီမှာနာမည်ပေးမယ်ပေါ့နော်ကိုလုပ်ငန်းနဲ့ပတ်သက်တဲ့ပုံစံကိုပေးပါ okay ပြီးရင်ဒီမှာ shortcut key တဲ့ shortcut key ကလည်းကိုသတ်မှတ်ရှင်သတ်မှတ်လို့ရပါတယ်နော်ဒီမှာကျွန်တော် n လို့ရိုက်ထည့်လိုက်တယ်အဲ့ဒါဆိုတာနဲ့ shortcut key က control ရဲ့ shift ရဲ့ n ရဲ့ဖြစ်သွားတယ်ဒါဆိုလို့ရှိရင်သူ့ရဲ့ shortcut ဖြစ်သွားပြီနော် now ဒီ macro ဘယ်မှာသိမ်းတာလဲတဲ့နော် this webbook ကိုပဲကျွန်တော်တို့ရွေးရမှာဖြစ်ပါတယ်တကယ်ကျွန်တော်တို့က personal macro webbook အနေနဲ့သုံးမယ်ဆိုရင်လည်းသုံးလို့ရတယ် new webbook new webbook ethic မှာထည့်မယ်ဆိုရင်လည်းထည့်လို့ရမယ်ကျွန်တော်တို့ကဒီမှာပဲသုံးပါပါthis webbook ကိုရွေးပါမယ် description ဆိုတာမှာဒီ macro နဲ့ပတ်သက်ပြီးတော့ကိုမှတ်ထားရှင်တာရှိတယ်ဒါမှမဟုတ်တခြားသူကိုကျွန်တော်တို့က handover လုပ်ရှင်တာရှိတယ်ဆိုရင်ဒီ description မှာရေးလို့ရပါတယ် okay နော်ဒီလိုလေးပဲရေးလိုက်ပါမယ်အဓိပ္ပာယ်ရှိမရှိပေါ့နော်ဟုတ်ပြီဒါပြီးရင်ကျွန်တော် okay နှိပ်လိုက်မယ်sorry ဒီမှာကျွန်တော်တို့နာမည်ကမှားလို့တယ်ဟုတ်ပြီ underscore လေးထည့်လိုက်မယ်ဟုတ်ပြီရတော့ပါပြီနာမည်က space ချလို့မရဘူး underscore လေးထည့်ပြီးတော့သုံးရတယ် okay ဒါဆိုလို့ရှိရင်ဒီမှာ recording စပြီးတော့လုပ်နေပါပြီနော်ကျွန်တော်တို့ရဲ့ mouse ရဲ့ရွေးရှားမှုမှန်သမျှသွားလာမှုမှန်သမျှနော်ပြုလုပ်မှုမှန်သမျှကိုသူ record လုပ်နေပါတယ်ကျွန်တော်တို့က record ကိုကျွန်တော်တို့ကဒါ CCTV record လို့ပဲပေါ့နော်ဒီ record ကိုကျွန်တော်တို့ကဒီသိမ်းရှင်တယ်ဆိုလို့တန့်ရှင်တယ်ကျွန်တော်တို့ stop လုပ်တော့မယ်ဆိုရင်သူ့ကိုနှိပ်ပေးရမှာပေါ့နော်ကဲဟုတ်ပြီကျွန်တော် home tab ကိုသွားတယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီ column ကြီးကိုမလို့ရှင်ဘူးနော်ကျွန်တော်ဖြတ်ရှင်တယ်ဖြတ်မယ်နော်ဖြတ်မယ်ဆိုရင် right click ခေါက် delete ဖြတ်နည်းရတော့မျိုးရှိတယ် okay အဲ့ဒါပြီးလို့ရှိရင်ကျွန်တော်ဒီကောင်တွေကိုကျွန်တော် highlight လုပ်မယ် okay ဒီကောင်တွေကိုကျွန်တော် highlight လုပ်မယ်ဒါဆိုလှသွား okay ကိုယ့်ကိုလှနေတာဟုတ်မဟုတ်တော့မသိဘူး okay ပြီးရင်ကျွန်တော်စာလုံးစာရေးနည်းနည်းပြောင်းမယ်12တော့ဟုတ်ပြီနော်ပြီးလို့ရှိရင်ဒီမှာကကျွန်တော် column width ကနော်လုံးဝအဆင်မပြေဘူးဖြစ်နေတာဆိုကျွန်တော်ဒီလိုလေး share လိုက်မယ်ဒါတင်ပေးထားပြီးသားပါ okay ရပြီပြီးရင်နောက်ကျွန်တော်ဘာလုပ်အောင်မလဲဆိုလို့ရှိရင်ဒီမှာ long state တဲ့အရေးကြီးတဲ့ column ပေါ့ဒီ column ကိုကျွန်တော်ကနေပြီးတော့ဘာလုပ်မှာလဲဆိုလို့ရှိရင်ဒီ column ကိုလည်းကျွန်တော်ကနေ highlight လုပ်မယ်နော် highlight လုပ်မယ်ဒီ column ကိုလည်းကျွန်တော် highlight လုပ်မယ် okay ဒါမျိုးလေးဖြစ်သွားတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့အခုဒီမှာ10လုံးထမ်းပေါ့နော်လုံးထမ်းကိုကျွန်တော်ကနေပြီးတော့လုံးထမ်းကိုကျွန်တော်ကနေပြီးဒီမှာပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုလို့ရှိရင် control ရဲ့ F ရဲ့နှိပ်လိုက်မယ်ကျွန်တော် replace လုပ်မယ်ခြာမှာဘာခြာမှာလဲဆိုတော့36 man ပေါ့နော်36 MONTHS man hi all okay အဲ့ဒါကိုကျွန်တော်ကဘာနဲ့စားထိုးမလဲဆိုရင်24နဲ့စားထိုးမယ် MONTHS man ပြီးတော့ကျွန်တော် replace all နှိပ်လိုက်မယ်385ခုအစားထိုးပြီးသွားပြီဒါဆိုရင်ဒီမှာ24ဖြစ်သွားဟုတ်ပြီကျွန်တော် developer tab ကိုပြန်သွားမယ် stop recording လုပ်လိုက်မယ် okay ရပြီကျွန်တော်ဒီမှာ macro လာနှိပ်ကြည့်မယ်ဒါဆိုရင်ကျွန်တော်ဟာလေးဝင်နေပါပြီ okay ဟုတ်ပြီကျွန်တော်ကဒီမှာဒီဟာကိုပြန်ပြင်ရှင်းနေဆိုရင် update ကိုကျွန်တော်နှိပ်လို့ရပါတယ် okay update ကိုနှိပ်လိုက်မယ်ဒါမျိုးလေးကြည့်လိုက်မယ်အဲ့လိုဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ဒီဟိုဟာကိုဖော်ပြပေးထားပါတယ် programming နားလည်စရာမလိုပါဘူး coding နားလည်စရာမလိုပါဘူး okay နားလည်ရင်တော့ပို့ပြီးတော့ကောင်းတော့ဗောနော်
ဟုတ်ပြီကျွန်တော်တို့ဒီမှာနေပြီးတော့เนาะ set เนาะ sheet long list ကိုကျွန်တော်တို့ကနေပြီးတော့long list မှာကျွန်တော်တို့အလုပ်လုပ်တယ်เนาะ keyboard shortcut ပေးခဲ့တယ် control shift n ဆိုပြီးတော့ပေးလိုက်တယ် column h ကို select မှတ်ခဲ့တယ်เนาะဒီမှာဒါတွေအကုန်လုံးကျွန်တော်တို့ပေါ်ပါတယ် okay เนาะနောက်ပြီးလို့ရှိရင် font မှာကျွန်တော်တို့ console consoler force font ပေါ့နော်ပြီးတော့ font size ကို12လို့ကျွန်တော်တို့ပြောင်းခဲ့တယ်အခုကျွန်တော်တို့က12မဟုတ်တော့ဘူးကျွန်တော်တို့အကယ်၍10လို့ပြန်ပြောင်းလိုက်မယ်ပြောင်းရှင်ပြောင်းလို့ရတယ် okay ပြီးရင်တော့ကျွန်တော်တို့ save ကိုလိုတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ comment ရေးရှင်တယ်ဆိုလို့ရှိရင်လည်းရေးလို့ရတယ်နော်ဟုတ်ပြီပြီးရင်ကျွန်တော် file ကနေပြီးတော့ဒီမှာ save ဆိုတာကိုနှိပ်မယ် shortcut ကတော့အတူတူပဲကျွန်တော်တို့ control s ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဒါလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာကျလာတယ်ပုံဒီကောင်ကကျွန်တော် yes နဲ့ no နဲ့ကွာပါတယ် yes ဆိုတာကတော့ကျွန်တော်တို့ကဒီကောင်ကိုရိုးရိုး excel type အနေနဲ့ပဲစေမှာပေါ့နော်ကျွန်တော်တို့ကနေပြီးတော့အကယ်၍ဒီကောင်ကိုဒီ macro ပုံစံမျိုးစေမယ်ဆိုလို့ရှိရင်เนาะ no ကိုရွေးပေးပါလို့သူကပြောထားတာဖြစ်ပါတယ်เนาะအဲ့လိုဆိုလို့ကျွန်တော် no ကိုရွေးလိုက်မယ်เนาะ no ကိုရွေးလိုက်ပြီးတော့ကျွန်တော်ဒီမှာမလုပ်မှလဲဆိုတော့ဒီထဲမှာကျွန်တော်ကနေပြီးတော့ဒီမှာ macro ဆိုတာရှိတယ်ဟောပေါ်ဆုံးမှာ excel macro enable workbook ဆိုတာကိုရွေးလိုက်မယ်ရွေးလိုက်ပြီးတော့ကျွန်တော် save ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ရပြီပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်ပိတ်လိုက်မယ်ရပြီအဲ့လိုဆိုရင်အလုပ်ဖြစ်မဖြစ်ကြည့်အောင်ကျွန်တော်ဒီမှာ week 2ကိုလာမယ်ပြီးတဲ့အခါမှာ macro ကိုသွားမယ်ကျွန်တော်တို့ဆောင်းတာလုပ်ခဲ့တဲ့ list ရှိတယ်3-4ခုလုပ်ထားရင်3-4ခုပေါ်မယ်ကိုလုပ်တော့ပေါ်မယ်ဒီမှာ option ဆိုတာကတော့သူလုပ်ထားတာနဲ့ပတ်သက်ပြီးဘာလုပ်ထားတယ်ဆိုတာကိုအချင်းချုပ်ပေါ်ပြတာပေါ့ shortcut တို့ပါเนาะဒီမှာ shortcut တို့ပါလို့ပေါ်ပြတယ် okay နောက်တစ်ခုကကြတော့ဒီမှာ edit ဆိုတာဆောင်းတာလုပ်တာပြင်တာ delete ဆိုတာကတော့ဒီကောင်ကိုဖြတ်ပလိုက်မှာ okay ဖြတ်ရှင်တယ်ဆိုဖြတ်လို့ရတယ်အခုကျွန်တော်တို့ဘာလုပ်မှာလဲလက်တွေ့အကောင့် run ကိုနှိပ်လိုက်ပါhash long ဖြစ်ပါ okay ဒါကျွန်တော်တို့ဒီမှာ run ပေးသွားတယ်ဒါကျွန်တော်တို့ macro ရဲ့အသုံးပြုပုံဖြစ်ပါတယ်ဟုတ်ပါပြီเนาะကျွန်တော် week 3ကိုလုပ်ရှင်တယ်ဆိုလို့ရှိရင်လည်း week 3ကိုသွားပါ macro ကိုနှိပ်ပါ run ကိုနှိပ်လိုက်ပါရပါပြီကဲအားလုံးပဲဒီနေ့ပြပြခဲ့တဲ့သင်ခန်းစာလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုဒ္ဓတာတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်